ပအကြီးမားဆုံးဂုံးနေတရဝဆင်တွေကိုတက်ပြတ်နိုင်တဲ့ထိတ်တန့်သားရဲ့ကြီးများဆင်တွေဆိုတာကတော့ဒီနေ့ခေတ်ရဲ့အကြီးမားဆုံးဂုံးနေတရဝတွေပဲဖြစ်ပါတယ်သူတို့ရဲ့ကြီးမားတဲ့ခန္ဓာကိုယ်အရွယ်အစချွန်ထက်တဲ့အစွဲတွေကပဲသားရဲ့ကြီးတွေအတွက်အိမ်မက်ဆိုးတွေပဲဖြစ်ပါတယ်သူတို့ရဲ့အစွဲတွေခြေထောက်တွေအောက်မှာစတင်ခရရတဲ့သားရဲ့ကြီးတွေကလည်းဒုနဲ့ဒေးကိုရှိနေတာပါဒါကြောင့်ဒီနေ့မှာတော့သားရဲ့လောက်တာရဲ့လက်ချံကြီးတယောက်ဖြစ်တဲ့ဆင်တွေကိုအနာယူတက်ပြတ်နိုင်တဲ့ထိတ်တန့်သားရဲ့ငါးကောင်ရဲ့အကြောင်းကိုကျွန်တော်ပြောပြပေးသွားမှာပါဒါကတော့ပြင်စီ Creator Channel ပဲဖြစ်ပါတယ်မိတ်ဆွေတို့စိတ်ဝင်စားစရာဘူးတို့တွေတရေဘူးတွေနဲ့တောရင်းသတော်ဝါတွေရဲ့အကြောင်းတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Channel ကမိတ်ဆွေတို့အတွက်တင့်တော်တဲ့ Channel တစ်ခုပဲဖြစ်ပါတယ်ဒါကြောင့်မို့ Like and Subscribe တွေနဲ့ကူညီပေးကြကြပါဦးဗျအားလုံးဆင်သင့်ဖြစ်ရတဲ့ဘူးတို့တွေကိုစားလိုက်ကြရအောင်ဗျနံပါတ်၁ချင်းသိစင်တွေကိုတက်ပြနိုင်တဲ့သူတွေထဲမှာတော့ချင်းသိတွေကိုမိထားလို့ရမယ်မထင်ပါဘူးဗျသူတို့ရဲ့ကြိုက်အားဖွဲလိုက်အင်အားတွေကစင်တကာကိုအေးဆေးတက်ပြနိုင်တဲ့အထည်ကိုအင်အားကြီးမားကြပါတယ်တယောက်ချင်းရှင်ချမယ်ဆိုရင်တော့ဒေါ်ဝရင်ကစစ်သူကြီးဖြစ်တဲ့စင်တွေကိုအနာယူဖို့ရလုံးဝမဖြစ်နိုင်ပါဘူးဗျဒါကအာဆင်နယ်သင်းချန်ပီယံလိရတယ်လို့အိမ်မက်တွေပဲဖြစ်လာမှာပါဒါမှလည်းအဖွဲလိုက်အမဲလိုက်တဲ့ချင်းသိခုနှစ်ကောင်ကဆင်းကောင်ကိုဝိုင်းပြီးတော့အမဲဖြတ်နိုင်ပါတယ်။တော်ရင်တိုက်ပွဲတွေမှာအများနဲ့တရောက်မတရားတာတရားတာတွေမရှိတာကြောင့်ဒီဆင်းမှာချင်းသိတွေကပါဝင်လာတာပဲဖြစ်ပါတယ်။နံပါတ်1ကြာနောက်ထပ်ဆင်းတွေကိုအနိုင်နိုင်တဲ့သူကတော့အာရှဘရင်ကိုကိုကြားပဲဖြစ်ပါတယ်။ကြားရရဲ့ကြီးမားတဲ့ခန္ဓာကိုအရွယ်စားချုံထက်တဲ့လက်သေးတွေနဲ့ထိတ်တန့်ကြိုက်အားတွေကဆင်းကောင်ကိုဒုက္ခရောက်အောင်လုပ်နိုင်ပါတယ်။ဒါမင်းနဲ့စင်တွေနဲ့ကြားတွေရဲ့အမြင့်ကွာဟချက်ကကြားတွေကစင်တွေကိုတတ်ဖို့အခက်ခဲဆုံးပဲဖြစ်ပါတယ်။ဒါပေမဲ့ကြားတွေရဲ့ခုံအုပ်နိုင်ရွှန်းကလည်းရှော့တွက်လို့မရတာကြောင့်ဘာမှဆိုဖြစ်သွားနိုင်ပါတဲ့။ဒါပေမဲ့ကြားကအရွယ်ရောက်ပြီးတဲ့စင်နှကောင်ကိုတတ်ယူနိုင်တဲ့အထိမစွမ်းဆောင်နိုင်ပေမဲ့အနာတရရအောင်လို့စွမ်းဆောင်နိုင်ပါတယ်။ကြားတွေရဲ့အဓိကအစားအစာတွေထဲမှာလည်းစင်ပေါက်လေးတွေကပါဝင်နေတာကြောင့်ကြားတွေကဒီဆင်းမှာပါဝင်လာတာပဲဖြစ်ပါတယ်။နံပါတ်3ဒေါ်ကြီးမွေဟောက်စင်တပ်ပြည့်ရဲ့သမားကြီးဒေါ်ကြီးငွေရောက်ကြတော့စင်တွေကိုတန်စရာမရှိအနိုင်ယူနိုင်တဲ့တခုတည်းသောသားရဲပဲဖြစ်ပါတယ်။မွေချင်းချင်းစားသုံးတတ်သူလိုနာမည်ကြီးတဲ့ဒေါ်ကြီးငွေရောက်ရဲ့အဆိတ်ကမွေထဲမှာအဆိတ်အပြင်းဆုံးမဟုတ်ပေမဲ့သူ့ရဲ့နျူရိုတောက်ဆင်အဆိတ်ကလူအယောက်20စင်နှကောင်တော်မှသိနေနိုင်တဲ့အထိပြင်းထန်ပါတယ်။ဒါကြောင့်စင်တွေကဒေါ်ကြီးငွေရောက်ကိုမြင်ရင်မရေဆိုင်မဲနဲ့ထွက်ပြေးသွားလေရှိတယ်ဗျ။နံပါတ်၄မိကြောင်မိတ်ဆွေတို့စဉ်းစားကြည့်လိုက်ပါစင်နကောင်နဲ့တပတ်ကမိချောင်းနကောင်ရဲ့တိုက်ပွဲကတကယ်ကိုမှတ်တမ်းတင်ဖျားကောင်းတဲ့တိုက်ပွဲပဲဖြစ်ပါတယ်။မြေပြင်မှာဆိုရင်တော့မိချောင်းအနေနဲ့စင်နကောင်နဲ့ရှင်ပြိုင်တိုက်ခိုက်ဖို့လုံးဝမဖြစ်နိုင်ပါဘူးဗျ။ဒါမှလည်းရေထဲမှာဆိုရင်တော့ရလကပြောင်းလဲသွားနိုင်ပါတယ်။စင်တွေကမြေပြင်စီကိုရေတောက်ဖို့ဆင်းလာတဲ့အချိန်မှာမိချောင်းတွေကတိုက်ခိုက်လို့ရှိတာပါ။မိချောင်းကသာဆင်းရဲ့နာမောင်းကိုကပ်မိမယ်ဆိုရင်တော့ဆင်းအတွက်မတွေးရဲစရာပဲဖြစ်ပါတယ်။ရုံးကံမဲ့ဆိုရင်လည်းမိချောင်းရဲ့ကြိုက်အားကထိတ်တန့်အဆင်ဖြစ်တာကြောင့်တစ်ခါတလေဆင်းရဲ့နာမောင်းကပြတ်ထွက်သွားလို့ရှိပါတယ်။ဒါမှမဲ့တိုက်ပွဲအများစုမှာတော့စင်တွေကသာအနိုင်ရရှိထားတာပဲဖြစ်ပါတယ်။တစ်ခုတတိထားရမှာကမိချောင်းရဲ့ကရင်ထဲမှာသတင်းခဲ့ရတဲ့စင်ပေါက်လေးတွေကလည်းမနှဲဘူးဆိုတာပဲဖြစ်ပါတယ်။နံပါတ်၅အချားစင်တကောင်ဒါကတော့အဖြစ်နိုင်ဆုံးအဖြစ်ပဲဖြစ်ပါတယ်။စင်တွေကအရွယ်ရောက်လာပြီဆိုရင်အချင်းချင်းတိုက်ခိုက်ဖို့စတင်လှုပ်ဆောင်လာကြပါတယ်။ခေါင်းဆောင်နေရအတွက်ပဲဖြစ်ဖြစ်အမတွေကိုဇွဲဆောင်နိုင်ဖို့ရပဲဖြစ်ဖြစ်တိုက်ပွဲတွေကိုဖန်တီးကြပါတယ်။ဒီလိုတိုက်ပွဲတွေကြားမှာတည်ဆုံးခဲ့တဲ့စင်တွေကလည်းဒုနဲ့ဒေးကိုရှိတာပါ။ကျွန်တော်ကတော့မိမရဖို့အတွက်အသေးခံရတာမတန်ဘူးလို့ထင်ပါတယ်။ခေါင်းကြီးတို့လည်းဒါမျိုးတွေကိုရှောင်ကျဉ်ကြပါလို့ပြောချင်ပါတယ်ဗျ။နားလည်လားမသိဘူး။ဟုတ်ကဲ့ပါဒါတွေကတော့စင်တွေကိုတက်ပြက်နိုင်တယ်လို့ထင်ရတဲ့ထိတ်တန့်သားရဲ့ငါးကောင်ရဲ့အကြောင်းကိုကျွန်တော်ပြောပြခဲ့တာပါမိတ်ဆွေတို့ရောဘယ်လိုထင်မြင်ယူဆချက်တွေရှိပါလဲဗျအောက်ကကွန်မန့်မှာပြောခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ပုတ်စီစဉ်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ဗျ